ီက hybrid ဖြစ်ရတဲ့အခုလို C ရှားပါနေတဲ့အချိန်မှာဒီကတာမန်ကားတွေထက်စာရင်နှစ်ဆလောက်တက်တာတယ်နော်အင်ဂျင်ကလည်းအရန်လုံးလဲအရန်ကောင်းတဲ့အတွက်စီစားလုံးကိုမောင်းကြည့်တဲ့ခါကျမှအသိတာလေးမယ်ဒီကရရှိရလို့ကံကောင်းနိုင်သူဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဒါရီယာ Honda Hybrid ဖြစ်တယ် Hybrid ဆိုတာဒီမှာ battery system စနစ်လေးလည်းပါတယ်ဟုတ်ကဲ့ဒီကောင်ကမောင်းနေနေကီလို20ကျော်ွားတာနဲ့ battery စနစ်နဲ့သူကသွားတယ်သွားတဲ့အခါကျတော့စီစားနှုံးကအရန်တက်တာပဲဗောနော်အဲတခါနောက်ခါဒီကောင်က digital air con ဖြစ်တယ်ဟုတ်ကဲ့ရိုးရိုးအလှဲ့တဲ့ကြောက်ကြက်အခေါ်ဘော air con မျိုးရှိတယ်ဒါပေမဲ့ဒီကောင်က digital air con ဖြစ်တဲ့အတွက်အဆင်မြင့်သွားအဲမှာ digital air con ရဲ့သူပြတဲ့အမှတ်လေးတော့သူကသူ auto ပြတယ်နော်ဒီမှာဆိုရင်တော့ဒီအီဂိုမူလေးပါတယ်အီဂိုမူထဲထားတဲ့ခါကျရင် highway သွားတဲ့ခါကျရင်စီစားနှုံးအရန်တက်တာသေးတယ်ဟုတ်ကဲ့ပါဆွေးနွေးကြတယ်ပေါ့နော်ဒီကက်ဆက်မိုင်းပဲဟုတ်ပြီပေါ့နော်ဒါဆွေးဆောင်စကားလည်းဆောင်တော့ဆွေးတဲ့အနေနဲ့လည်းကျေးဇူးကိုကိုဆိုင်ကိုလာရောက်အားပေးတဲ့ကက်ဆက်မမီသားစုတွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ဒီကန်ဆမ်းမဲပေါက်သွားတဲ့လူတွေနဲ့တိုင်းတဲ့အလွန်ဝမ်းသာမယ်လို့မျှော်လင့်မိပါတယ်